Lava. Click top engineering open lecture series Python programming basics pada gane along pian choose bare biga baga string ne padded methodsတွေကို bind ကြည့်ခဲ့ရပေါ့အဲ bind မှာတော့အဓိက string တွေကို case chain တာကိုကြည့်ရဟုတ်တယ်နော်အဲ့တော့ဒီတစ်ပတ်မှာတော့ဆရာတို့က string နဲ့ပတ်သက်တဲ့ methods ကိုပဲ bind ကြည့်မယ်ဒီ bind ကတော့ဆရာတို့မှာ number string ရှိရပေါ့ကိန်းတော့ကိန်းပဲဒါပေမဲ့ကိန်းတွေကို string နဲ့မှတင်ထားတာပေါ့အဲ့တော့ number string တွေကိုသူတို့ဒီဘယ်လိုအမျိုးအစားတွေဖြစ်တယ်လဲဆိုတာကိုစစ်တဲ့ method တွေကိုဒီနေ့ကြည့်မှာဖြစ်တဲ့အတွက်အားလုံးတန်းကြည့်လိုက်အောင်အဲ့တော့ဒီ number string တွေနဲ့ပတ်သက်လို့သူတို့ရဲ့အမျိုးအစားတွေကို Python ကိုပုဂ္ဂိုလ်မရန်ငယ်မှာအရင်ဆုံးရှိရဲ့အမျိုးအစားတွေကိုတစ်ချက်ကြည့်လိုက်အောင်ဟုတ်တယ်နော်ဥပမာဆိုပါစို့ဆရာတို့မှာ1 2 3ဆိုပြီးတော့ number string တစ်ခုရှိရဆိုပါစို့အဲဆို1 2 3ဒီကိန်းစနစ်ကိုကြည့်ရင်0 to 9ဆိုရဲကိန်းအတွင်းမှာရှိရ0 to 9ကိုဆရာတို့သင်ချာမှာသူ့ကို decimal system ပေါ့နော်ဆိုတော့3ကနေ9ဒီ10ကို base ထားပြီးတော့ counting လုပ်တဲ့ system မှာရှိရခဏနေမို့လို့သူ့ကို decimal numbers တွေလို့ခေါ်ရပေါ့နော် decimal system မှာပါတဲ့ number ပေါ့အဲကြောင့်မလို့သူဒီ decimal type ဖြစ်သလားဆိုရင်1 2 3ဒီ yes decimal type ဖြစ်တယ်ပြီးတော့ digit type ဖြစ်သလားဆို digit ကလည်းဒီကိန်းကဏ္ဍတွေကိုပဲပြောတာဖြစ်တဲ့အတွက်သူဒီ digit type ပဲဖြစ်တယ်ဒါပေမဲ့ decimal 0 to 9နဲ့ digit နဲ့မတူဘူးအဲ့ဒါပြီးရင်နောက်တစ်ခုမှကြည့်မှာပေါ့အဲ့တော့နောက်တစ်ခုက numeric type ဆိုတာရှိတယ် numeric type ကလည်း number system မှာထပ်ပြီးတော့꿰တဲ့ type ပေါ့ဒါဆိုအဲ့ဒီရဲ့ type တွေကဘာတွေလဲဆိုတာကိုအရင်ဆုံးကြည့်လိုက်ရအောင်ဟုတ်တယ်နော်အဲ့တော့ဒီနေရာမှာလွယ်ကူအောင်ရေးထားတာရှိတယ် decimal type ဆိုတာစောစောကပြောတဲ့ decimal system က number တွေပေါ့0 to 9အတွင်းမှာရှိရဲ့ကိန်းတွေအကုန်လုံးဒီ decimal numbers ဖြစ်တယ်ဒါနော်အဲ့ပြီးတော့ digit ဆိုတာကဘာပြောရလဲဆိုတော့သူဒီ decimal 0 to 9နေလည်းပါမယ်နော် subscript နဲ့ superscript ဆိုတော့အပေါ်မှာနေတဲ့ကိန်းမလား a square မှာရှိရဲ့ square ဒီသူဒီ digit ဖြစ်တယ်ဒါပေမဲ့ decimal မဖြစ်ဘူးဘာဖြစ်လို့လဲဆိုတော့သူ့ရဲ့နေရာဒီ superscript မှာရှိလို့မဟုတ် subscript မှာရှိရင်ထူးထူးလောက်မယ်သူဒီ digit ဖြစ်တယ်ဒါပေမဲ့ decimal မဖြစ်ဘူးအဲ့တော့ decimal type နဲ့ digit type ကိုအဲ့မှာ꿰ပလေးစေရနော်အဲ့တော့ digit မှာဘာပို့လာလဲဆို decimals 0 to 9ပြီအဲ့0 to 9နေဒီ subscript နေရာမှာရှိရင်သူတို့ဒီ digit type ဖြစ်တယ်ဒါပေမဲ့သတိထားမယ်နော်အဲ့ဒါတွေဒီဘာဖြစ်မလဲဆိုရင်ပုံမှန် string နဲ့ကြည့်ရင် unicode format နဲ့ရေးရများတယ်ဟုတ်လားနော်အဲ့တော့ digit ဒီ superscript subscript တွေရဲ့ unicode နဲ့ရေးထားတဲ့ string တွေဒီလည်း digit string ဖြစ်တယ်နော်အဲ့တော့ decimal နဲ့ digits ကို꿰လိမ့်မယ်လို့ယူဆရတယ်အဲ့ပြီးတော့numeric ကိုကြည့်အောင် numeric ကကြတော့ decimal တွေလည်းပါမယ် digits တွေလည်းပါမယ်အဲ့ဒါအပြင် fraction ပေါ့အပိုင်းကိန်းတွေရဲ့ unicode နဲ့ရေးထားတဲ့ string ကိုပြောချင်တာပေါ့နော်အဲ့ဒါပြီးရင်စောစောပြော subscript superscript တွေပါမယ်အဲ့ဒါပြင်တော့ roman numeral like 1 2 4 10အဲ့လိုမျိုး roman numerals ရဲ့ letter string တွေကလည်း numeric အမျိုးအစားတွေမှာပါတယ်အဲ့ဒါပြီး currency numerator တွေနော်ဒါတွေဒီ numeric string ဖြစ်တယ်အဲ့တော့ number string တွေကိုပဲသုံးစားခွဲတယ် decimal ရှိမယ် digit ရှိမယ် numeric ရှိမယ် decimal ဒီ0 to 9 10ကို base ပြီးကောက်တဲ့ system ပေါ့ digit ဒီ0 to 9ရဲ့အဲ့0 to 9တွေကို subscript position မှာတွဲပြီးရေးထားတဲ့ဟာကိုလည်းdigit လို့ခေါ်မယ် numeric ကစောစောကပြောတဲ့ digit နဲ့ decimal တွေအပြင်ဟို roman numerals နဲ့currency numerator တွေပါပါတယ်တကယ်တော့ roman numerals ပြင်လိုက် arabic လိုမျိုး unicode နဲ့ရေးထားတဲ့numbers တွေကလည်း numeric အမျိုးအစားတွေမှာပါဝင်တာဖြစ်တယ်ဟုတ်တယ်နော်အဲ့ဒါကိုသိပြီဆိုလို့ရှိရင်အဲ့ဆရာတို့က coding ကိုချက်ချင်းတန်းတော်လိုက်အောင်ဟုတ်နော်အဲ့ဒါဆိုနမူနာဆိုပါလို့ဆရာတို့မှာ a ဆိုတဲ့ string တစ်ခုရှိတယ်အဲ့ a ဆိုတဲ့ string ဒီမှာ1 2 3ဆိုတာလေ of course ဒါဆိုရင်ဆရာတို့ကဒီကောင်မြင်တာနဲ့သိတယ်သူဒီ decimal ဖြစ်တယ်ဘာလို့0 to 9တွင်းမှာရှိတဲ့ကဏ္ဍတွေကိုဆင်ထားတာ digit လည်းဖြစ်တယ်အဲ့ digit က decimal ဆိုပါဝင်ပေါ့ဟုတ်နော်အဲ့ပြီးတော့အမှ b ဒီ1 2 3.5ဆိုပါလို့ဒါဆိုဒါကိုကြည့်လို့ရှိရင်သူဒီ decimal string မဖြစ်ဘူး decimal string ဆို0 to 9ပဲပါတာကောင်ဒီမှာဆို point ပါလာတယ်ပဲဒီထားမယ်နော် point space ဒီ number မဟုတ်ဘူးဒါနော်အဲ့တော့ float နဲ့ decimal ကို꿰ပလေးစေဒီကောင်ဒီဆရာတို့က
decimal မဖြစ်ဘူး digit လည်းမဖြစ်ဘူး numeric လည်းမဖြစ်ဘူးဘာဖြစ်လို့လဲဒီမှာ non numeric character ဖြစ်တဲ့ point တစ်ခုပါလာလို့ပေါ့ဟုတ်နော်အဲ့ပြီးတော့နောက်တစ်ခုကြည့်အောင်မ C ဆိုတာ C ဒီ Unicode character string ဆိုတာဆိုအဲ့ဟိုဒီ slash ရဲ့ u ရဲ့အဲ့လိုရေးရဲအဲ့တော့ဥပမာဆိုပါဆို Unicode character ဟိုမှာ superscript တခုရေးမယ်ဆိုပါ superscript ဆိုလို့ရှိရင်2ရေးမယ်ဆို00 PG အဲ့ဆိုရင် Unicode system မှာဒါဒီ superscript 2အတွက်ဒီမှာပြောရရင်ဒီမှာ x square လို့မျိုးအပေါ်မှာရှိနေတဲ့2ကိုရေးတာပေါ့ superscript 2ဆိုအဲ့လိုရေးအဲ့ဒါဒီ Unicode မှာsuperscript digit ဖြစ်တယ်superscript digit ဒီဆရာတို့က digit type မှာပဲရှိရ decimal type မဟုတ်ဘူးပြင်စစ်မယ်နော်အခုအရင်ဆုံးသူ့ကိုပြောတာပေါ့အဲ့ပြီးတော့ d ကိုကြည့်ရင်ဒီကကြတော့နမူနာတော့ Roman numerals တစ်ခုပေါ့ဒီမှာ7ရဲ့ Roman numerals ဆိုရင်သူ့ရဲ့ Unicode ကြီးU2166အဲ့ဒီမှာတော့ဒါရဲ့ table တွေရှိရဲဆရာတို့ဘာမှလွတ်တည်နေစရာမလိုဘူးဒါဆို Roman numeral 7ကိုရေးကြည့်ရင် Unicode နဲ့ဆိုရင် U2166 လို့ရေးလိုက်လို့ရတယ်အဲ့ဒါမှကြည့်ရင်1 2 3ဒီ decimal လည်းဖြစ်တယ် digit လည်းဖြစ်တယ်ဘာလို့0 to 9ထဲမှာရှိရဲ1 2 3.5ဒီ decimal လည်းမဖြစ်ဘူး digit လည်းမဖြစ်ဘူး numeric လည်းမဖြစ်ဘူး C ကိုကြည့်လိုက်လို့ရှိရင် C ဒီ superscript subscript ဖြစ်တဲ့အတွက်သူဒီ numeric လည်းဖြစ်တယ် digit လည်းဖြစ်တယ်ဒါပေမဲ့ decimal ထဲမှာမပါဘူးနောက်တစ်ခုဒီကောင်ဆိုလို့ရှိရင်သူဒီ Roman letters ဖြစ်တယ်နော် Unicode Roman letter အတွက် Unicode ပေါ့ဒါဒီ Roman 7နော်sorry Roman 7အတွက် Roman 7အတွက်ဆိုတော့အဲ့ဒါဒီ numeric type ပဲဖြစ်တယ် digit type တော့မဖြစ်ဘူးဒီကောင်ကကြတော့superscript 2အတွက်ဒါနော် superscript 2အတွက်ဒီဒါဒီ digit ဖြစ်တယ်decimal မဖြစ်ဘူး numeric လည်းဖြစ်တယ်ရအောင်နော်အဲ့ဒါကိုစစ်ကြည့်ကြည့်ရင် Python ရဲ့ best function တွေသုံးရမလဲဆိုတော့တစ်ချက်ကြည့်ကြပါအဲ့တော့ Python မှာကျတော့ decimal ဖြစ်လာစစ်ကြည့် is decimal နဲ့စစ်မယ်စစ်ပြီးတော့ Python ကတကယ်လို့ decimal ဖြစ်လို့ရှိရင်သူက boolean true ကိုထုတ်ပေးမယ်ဆိုတော့မှန်ရင် boolean true ပေါ့မှားရင် boolean false ကိုထုတ်ပေးမယ်ဒီ string method တွေမှာ decimal ဖြစ်လားမဖြစ်လားစစ်တဲ့ string method တွေရဲ့အဖြေဒီboolean နဲ့ထွက်လာမယ် true ဖြစ်ခဲ့ရင်အဲ့ဒီ string ဒီ decimal string ဖြစ်တယ် false ဖြစ်ခဲ့ရင်သူ့ရဲ့အဖြေဒီ decimal string မဟုတ်ဘူးအဲ့လိုမျိုးစစ်တိုင်းပဲ Python ကတကယ်နဲ့ရှင်းမှာ is ဆိုတဲ့ keyword ပါတယ်နောက်ကသူ့ရဲ့ဟိုပါပေါ့စစ်ချင်တဲ့ကောင် is decimal ဆိုတော့ decimal number string ဖြစ်လာစစ်တာပေါ့အဲ့ဒါကိုမှန်ရင် true မှန်ရင် false output ဒီ boolean ဖြစ်တယ်ဆိုတာကိုစိတ်ထဲမှာသိရဟုတ်တယ်နော်အဲ့ဒါပြီးတော့ is digit ကတော့ digit စစ်တာ digit ကဆိုတော့ decimal ပြင် superscript subscript ပို့လာတာသူ့ရဲ့အဖြေကလည်းဘာပဲထွက်မလဲ boolean true သို့မဟုတ် false ပဲထွက်မယ်numeric ကလည်းဆိုတော့ digit fraction superscript subscript ဒီ Roman numeral နောက် currency numerator တခြား font type မှာရှိတဲ့ digit system ကိုသူတို့ Unicode ရရေးထားတာတွေလည်း numeric ဖြစ်တယ်အဲ့ဒါတွေအတွက် boolean စစ်ပေးတာပေါ့ဖြစ်လားမဖြစ်လားဟုတ်တယ်နော်အဲ့ဒါ function သုံးခုပဲဒီနေ့ကအများကြီးမဟုတ်ဘူး is decimal string ဖြစ်လာစေတယ် is digit 0 to 9ရဲ့0 to 9ကို superscript တင်ထားတဲ့ခဏနေဖြစ်ရလား is numeric superscript တွေရဲ့0 to 9ရဲ့ပြီးလို့ရှိရင်fraction အပိုင်းကြီးတွေပြီး Roman numeral တွေပြီးတော့ currency numerators တွေရဲ့သူတို့ရဲ့Unicode string ဖြစ်ခဲ့လို့ရှိရင် is numeric မှန်တာပေါ့ဟုတ်နော်အဲ့ဒါကိုစောစောကဒီ Python မှာ i function တွေသုံးပြီးတော့တစ်ချက်ကြည့်ကြည့်အောင်အဲ့ a ရဲ့ စစစ်ကြည့်အောင်ဒါနော်အဲ့ဆိုရင်ဒီမှာတော့ဟိုအဖြေထုတ်ပြရင်တော့ print လုပ်လိုက်မယ် print a တော့ရင်းနှီးဒီရိုးလေးပဲနော် string a ကိုdecimal ဖြစ်လာစစ်မယ်အဲ့ဆို a တော့ method က is decimal ဆိုတော့ method ပေါ့ဟုတ်နော်အဲ့တော့ပြောပြီးတော့နော် Python မှာအများနဲ့ method ကိုဘယ်လိုရေးလဲဘာတော့ method နဲ့အများနဲ့ရေးမယ် input ပါခြင်းပါမယ်တချို့ဟာတွေမှာမပါဘူးဘာတော့ method တကယ်လို့ဒီမှာ argument input တွေရှိရင်ထည့်ပေးပေါ့ဒီမှာဆိုမရှိရတဲ့အတွက် blank ပဲထားခဲ့တယ်ဒါနော်အဲ့ဒါဆိုရင် a ဆိုတဲ့ string ဒီ is decimal method နဲ့စစ်တာဖြစ်တဲ့အတွက် decimal string ဖြစ်လာစစ်ပေးတာပေါ့အခုဒီ a ဒီတေချာပေါ့ဘာဖြစ်လဲ decimal string ဖြစ်တယ်အဲ့တော့ဒီကိုကန်းလိုက်ရင်စူးရဒါနော်အဲ့တော့ a ဒီ digit ဖြစ်လာစစ်မယ် definitely yes right a ဒီ numeric ဖြစ်လာရှိရဲ့ဒီလည်းပဲရမယ် true ပဲရမယ်ဘာဖြစ်လို့လဲ a ဒီ numeric ဖြစ်တာ哦 oh sorry is numeric ဒါနော် true ဖြစ်တယ်ရိုးလေးပဲအဲ့ပြီးတော့အခုဟောအောင်စစ်ကြည့်အောင်b ကိုစစ်ကြည့်အောင်နော်မ set ခေါ်လိုက်မယ်
BU စစ်ချင်ဆိုတော့ဒီ print function တွေကိုပဲအလွယ်ယူပြီးတော့သူပေါ်လိုက်တော့မယ်ဒီနေရာမှာစစ်ချင်တာ BU စစ်ချင်တာဖြစ်တဲ့အတွက်ဒီလေးပြောင်းပေးလိုက်အောင်ဟုတ်ကဲ့နော် B D run ကြည့်အောင် B ဒီ1 2 3 5 5ဖြစ်တဲ့အတွက်ဒီ point ဆိုတဲ့နေရာယူလာတဲ့ဟာဒီ digit လည်းမဟုတ်ဘူး decimal လည်းမဟုတ် numeric လည်းမဟုတ်အဲဒါကြောင့်မလို့သူကကြပါဖြစ်လဲအကုန်လုံးကို force ရတာပေါ့ရအောင်နော်အဲ့ဒါပြီး C ကိုစစ်ကြည့်အောင် C ဒီ superscript 2အတွက် Unicode ဖြစ်တာဖြစ်တဲ့အတွက် 2D တေချာပါ decimal 0 to 9နဲ့မကောက်ကြော်သွားပြီးတော့အဲ့ဒါအပြင်numeric ကလည်း superscript ပါတာဖြစ်တဲ့အတွက်ဒီမှာဆိုရင် digit is digit ဖြစ်တဲ့အတွက် is digit ဆို true ရမယ် numeric ဖြစ်တဲ့အတွက် is numeric ဆို true ရမယ်ဒါပေမဲ့ is decimal ဒီ decimal မဟုတ်တဲ့အတွက် false ရအောင်စစ်ကြည့်အောင် Cအဲ့ဒါကို run လိုက်ရင် C ဒီတွေ့ရနော်C ဒီ decimal မဖြစ်ဘူးdigit numeric ဖြစ်တယ် digit ခဏနော် 00BD ဒီ 00BD ရဲ့ Unicode ဒီခဏဆရာတို့သူက 00BD ဒီ superscript 2အတွက်ဆိုရင်ဆရာတို့ဖြည့်ရမှာနော်ခဏလေးအဲ့ဒါကိုတစ်ချက် confirm ပြန်လုပ်မယ်အလုံးလိုက်မှာပြန်ကြည့်ရင် U00B2 ဒီဆရာနှုတ်မှားရတာလို့နော်တကယ်တော့ U00BD ဒီ superscript မဟုတ်ဘူးsuperscript 2ဒီ U00B2 နဲ့ရေးနော်အဲ့တော့ပြန်ကြည့်အောင်အဲဒါမှန်လားဆိုရင်ဒီမှာဒီကောင်ပြန် run လိုက်ပြီဒီကောင်ပြန် run ကြည့်ရင်တွေ့နော်U00B2 ဒီ superscript 2ဖြစ်တဲ့အတွက်သူဒီ digit လည်းဖြစ်တယ်ဒီတော့နော်သူဒီ2ဖြစ်တယ်ဒါပေမဲ့သူဒီ superscript မှာယူရတဲ့အတွက်decimal မဖြစ်ဘူးအဲဒါကြောင့် U00B2 ဆိုရဲ C string ဒီdecimal မဖြစ်ဘူးဒါပေမဲ့ digit ဖြစ်တယ် superscript digit ပဲအဲ့ဒါပြီးတော့ numeric လည်းဖြစ်တယ်ဘာလို့ superscript က numeric အုပ်စုထဲမှာလည်းပါတာဟုတ်နော်အဲ့တော့စောစောကဆရာ U00BD စစ်တဲ့အချိန်မှာဒီမှာပြန်စစ်ကြည့်အောင်အားလုံး false ရဘာကြောင့်လဲဆိုတော့တကယ်တော့ U00BD စောစောပြောင်းလိုက်ပြီနော်အဲ့မှာ digit ပါ false ဖြစ်သွားပြီဘာလို့လဲဆို U00BD ဒီ half အတွက်ပေါ့ဒါနော် 00BD ဒီ half ဆိုတော့ fraction အတွက် Unicode ဆိုတော့ superscript က U00B2 ဒီ superscript ပေါ်မှာရှိတဲ့ Unicode အဲဒါကြောင့်မလို့ U00B2 ဒီ digit ဖြစ်ပြီးတော့ U00BD half ဒီ digit မဟုတ်တဲ့ fraction ဖြစ်တဲ့အတွက် false ရတာဒါနော်ဒီမှာပြန်စရင်လက်ရှိက U00BD သူ့ run ရင် is digit false is decimal false is numeric true now of course အဲ့ဒါကို superscript U00B2 ပြန်ချိန်လိုက်မယ်ဒီ cell run လိုက်မယ်ဒီ cell run ရင် digit true decimal false numeric true ရဟုတ်နော်အဲ့ဒီ D ကိုကြည့်အောင်ဒီကကျတော့ Roman letter 7ကိုUnicode ရေးထားတာပေါ့ U2166အဲ့ဒါဒီသူက Roman letters ဖြစ်တဲ့အတွက် decimal လည်းမဟုတ်ဘူး digit လည်းမဟုတ်ဒါပေမဲ့ numeric တော့ဟုတ်တယ် Unicode ရဒါနော်အဲ့ကြောင့်သူ့ကို run ကြည့်ရင်ဒီမှာ D ကိုပြောင်း run ကြည့်အောင် D အဲ့တော့ D ကို run လိုက်မယ်ဆိုရင်ဆရာတို့ရဲ့ D ဒီဘာတွေ့ရလဲဆိုတော့ကြတော့D ဒီ is decimal false ဘာလို့သူက Roman numerals ကို decimal မဖြစ်တဲ့အတွက် false digit လည်းမဖြစ်တဲ့အတွက် false ဒါပေမဲ့ numeric တော့ဖြစ်တဲ့အတွက် true ရဟုတ်တယ်နော်အဲ့ဒါဆိုရင်ဆရာတို့က string တွေရဲ့ number string တွေရဲ့ type ကိုစစ်တဲ့ is decimal is digit is numeric ကိုအားလုံးရှင်းနေမယ်လို့ယူဆရတယ်ဟုတ်တယ်နော်အဲ့တော့ video မရက်ခင်မှာပြန်ပြီးတော့ summary ကိုကြည့်ရင် decimal number ဒီ0 to 9တွင်ပေါ့နော်အဲ့ဒါကိုစစ်ချင်ရင်0 to 9တွင် string ဖြစ်ရလားအဲ့ဒါဆိုရင် string is decimal အဲ့ဒါဒီမှာပြောဖို့မြင်နေလို့တစ်လုံးမှမဟုတ်နော်ဘယ်နှလုံးဖြစ်ရတယ်0 to 9တွင်မှာရှိတဲ့ decimal numbers တွေဖြစ်ရပြီအဲ့တော့စစ်ချင်တဲ့ string တော့ is decimal ဒီ decimal 0 to 9 string ဖြစ်လာကြည့်ရ only 0 to 9 is digit ကကြတော့ digit ဒီဆိုတော့ decimals ပါမယ် subscript superscript Unicode တွေပါတယ်ပေါ့အဲ့ဒါကိုစစ်ချင်ရင် is digit အဲ့ဒါပြီး is numeric ကကြတော့ digit လည်းပါမယ်အဲ့ဒါပြီး fraction ရဲ့ Unicode တွေ subscript superscript Roman numerals currency numerators တွေရဲ့ subscript တွေအကုန်လုံးဒီ is numeric အုပ်စုထဲမှာပါတယ်ဟုတ်တယ်နော်ဒီနေ့ကတော့ရိုးရိုးလေးပဲ number string တွေကိုစစ်တဲ့နည်းလမ်းတွေကိုကြည့်ရပါအဲ့တော့ဒီနေ့မနာခင်မှာအနှစ်ချုပ်လေးကိုဒီ table လေးနဲ့ကြည့်လိုက်ရအောင်ဆိုမှဆိုပါဆိုဆရာတို့မှာ input string က1 2 3ဆိုတေးကြတယ် digit လည်းဖြစ်တယ်
decimal လည်းဖြစ်တယ် numeric လည်းဖြစ်တယ်အားကြောင့်သုံးခုလုံးမှာ false ရမယ် sorry true ရမယ်ဒီ method သုံးခုလုံးနဲ့စစ်လိုက်ရင်$123ဆိုရင်ဒီမှာ numeric မဟုတ်တဲ့ number မဟုတ်တဲ့ digit မဟုတ်တဲ့တစ်ခုပေါ်လာဖြစ်တဲ့အတွက်အကုန်လုံးဒီ false ဖြစ်သွားမယ်အဲ့ဒါ $sign ရောက်အဲ့လို 123.50 ဆိုရင် 0.3 ပါတဲ့အတွက် decimal လည်းမဟုတ် point ဆိုတဲ့ဒီသင်္ကေတလေးပါနေတဲ့အတွက် decimal လည်းမဟုတ် digit လည်းမဟုတ် numeric လည်းမဟုတ်အဲ့ဒီမှာတကယ်လို့ point ကိုဖြုတ်လိုက်ရင်သူဒီ decimal 0 to 9လို့လည်းဟုတ်တယ် digit လည်းဟုတ်တယ် numeric လည်းဟုတ်တယ် true ရလိမ့်မယ် 123a ဆိုရင် a ကြောင့်မလို့အကုန်လုံး number မဟုတ် number string မဟုတ် alphabet ပြောနေတဲ့အတွက် false ရမယ်ဒါပြီး u00bd ဒီစောစောပြောခဲ့တာသူဘာအတွက်လဲဆိုရင်u00bd ဒီစောစောပြောခဲ့တာသူဘာအတွက်လဲဆိုရင်ဘာပဲဆရာတို့ကြည့်ခဲ့တော့နော်အဲ့ဒါတော့ table ကြည့်ရမှာပေါ့အလို့ရလို့ချက်ဆရာမလို့ဘူးသူဒီ u00bd ကတကယ်တော့ fraction half တော့ဒါနော်ဆရာတို့ဒီမှာစစ်လိုက်လို့ရှိရင်e တခုရှိရဆိုတော့ e ဒီ /u00bd ရှိရဆိုတော့အဲ့ဒီမှာ e ကိုစစ်လိုက်ရင် e ဒီ fraction ဖြစ်တဲ့အတွက် decimal နဲ့ digit မှာ false ပြပြီးတော့ဆိုတော့ u00bd ဒီဒီက digit ဖြစ်တယ်နော်လူဒီ digit ဖြစ်တဲ့အတွက်ဘာပြနေမလဲဆိုရင်ခဏနော်ဒီကောင်ပြန်ရမယ်ဒီကောင်ကိုပြန်ရမယ်ခဏis digit is numeric ဒီမှာဘာမှားပါနော်error message ကိုပတ်ကြည့်ရင်numeric x ပြုတ်သွားလို့ဟုတ်နော် is ပြန်ထည့်ပြီးပါမယ်အဲ့တော့သူဒီ fraction ဖြစ်သွားတဲ့အတွက်စောစော update မလုပ်လို့နော်ဒီမှာ fraction ဖြစ်သွားတဲ့အတွက် e ဒီ e ရတကယ် half ဒီကောင်ဒီ half ရဲ့ unicode fraction ဖြစ်သွားတဲ့အတွက်သူက digit မဟုတ်တော့အဲဒါကြောင့် is decimal false is digit false ဒါပေမဲ့ is numeric ကြတော့ true ရတယ်ဟုတ်နော်အဲ့တော့စောစော table ကိုပြန်သွားရင်အဲဒါကြောင့်ဒီမှာ00 bd ရကြတော့သူကsuperscript နော် superscript 2ဆိုတော့ is digit ကမှန်တယ် is decimal false is numeric true ဒါပြီး2156ဒီ2156ဆိုတကယ်တော့215ပဲစာလို့ပြောရင်ဟုတ်နော်215ဖြစ်တဲ့ fraction ဆို digit လည်းမဟုတ် decimal လည်းမဟုတ်ဒါပေမဲ့ numeric တော့မှန်တယ်ဒါပြီးတော့0032ကကြာကဏ္ဍ2ပေါ့ကဏ္ဍ2ဆိုတော့သူက decimal လည်းဖြစ်တယ်ဟုတ်တယ်0 to 9မှာလည်းရှိတယ် digit လည်းဖြစ်တယ် numeric လည်းဖြစ်တယ်ကဏ္ဍ2ရဲ့ unicode ပဲဒါပြီး2166ဒီ roman 7ဖြစ်တဲ့အတွက် digit မဖြစ်ဘူး numeric လည်းမဖြစ်ဘူး sorry decimal လည်းမဖြစ်ဘူး false digit လည်းမဖြစ်ဘူး false ဒါပေမဲ့သူဒီ unicode ကပါလို့ရတဲ့ fraction ရဲ့ numeric roman numerals ရဖြစ်နေတဲ့အတွက်ဒီမှာသူဒီ true is numeric ကြတော့ true ရမယ်ဟုတ်တယ်နော်ဒါဆိုရင်ဒီသုံးခုကိုအားလုံးကောင်းကောင်းနားလည်လိမ့်မယ်လို့ဆရာတို့ထင်တယ်ပေါ့ဟုတ်နော်အဲ့တော့ဆရာတို့ယုံကြည်ရဲ့အားကြောင့်မို့လို့ video လေးနဲ့ดูလိုက်ကြည့်မယ်string ကတော့အခုတော့ပါ AI နဲ့ machine learning ကိုခေတ်စားလာတဲ့အချိန်မှာ string တွေကအများကြီးသုံးကြရတယ်ပေါ့ဘယ်လိုလဲဆရာတို့က string တွေကိုပိုင်နိုင်အောင်ကြည့်ဖို့လိုတယ်ပေါ့အဲ့တော့အရင် video တုန်းက string methods ပါ1ကိုကြည့်ခဲ့တယ်အခုဒီ video ကတော့ string method ပါ2ပေါ့ပါ2ပေါ့နောက် video မှာလည်း string နဲ့ပတ်သက်တဲ့ method ပါ3ကိုသွားမယ်အဲ့တော့တခြားဒီ users တွေကြည့်ရဲ့ video ကြည့်ပြီးလေ့လာရတဲ့လူတွေတောင်းဆိုထားတာတွေရှိရဲဆရာတို့အဲ့ဒါတွေကိုမှတ်ထားပြီးတော့တက်နိုင်ဆုံးမြန်ပါနိုင်အောင်သင်ပေးမယ်ပေါ့နော်ဒါပေမဲ့ဘယ်လိုစေရတော့အခြေခံ programming ရဲ့လိုအပ်တဲ့ foundation ကိုစောင့်နေတာဖြစ်တဲ့အတွက်ဟိုကောင်တွေတောင်းသွားနိုင်နေဘူးတက်နိုင်တဲ့များလဲဆရာတို့က video တွေကိုအခုရပို့ပြီးတော့စိတ်မြန်တင်နိုင်အောင်လုပ်မယ်ပေါ့ဟုတ်တယ်နော်အဲ့တော့နောက်တစ်ပတ် video မှာ string methods နဲ့ပတ်သက်လို့ part 3ကိုသင်ပေးမှာမို့လို့အားလုံးလိုက်ကြည့်ဖို့စောင့်ကြည့်ကြဖို့ဖိတ်ခေါ်ပါတယ်မိတ်ဆွေတငယ်ချင်းများနဲ့လည်းဆရာတို့ရဲ့ channel ကိုအားလုံးမျှဝေပေးဖို့ပြောကြရင်းနဲ့ဒီတစ်ပတ်တော့ဒီမှာပဲနားပါမယ်အားလုံး bye bye